အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လည်ជួសលိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေခုတင်ဆက်ပေးနေတဲ့အကြောင်းအရာကတော့ခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးစန်းစာနီကိုရဲ့2023ခုနှစ်7လပိုင်းအတွက်ပထမတစ်ပတ်စာဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရဘူးဆိုရင် subscribe လေးနှိပ်ပြီးအားပေးသွားကြပါအောင်ခင်ဗျာ like and share လေးလည်းလုပ်ပေးသွားကြပါအောင်ခင်ဗျာအားလုံးတော့ချစ်မိတ်ဆွေချစ်ပတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမြတ်တာပို့သလိုက်ပါတယ်ခင်ဗျာကြည့်ခုဆက်လက်ပြီးတော့ဆရာကြီးစန်းစာနီကိုရဲ့ချစ်လာပိုင်းအတွက်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာအခုပထမဆုံးနားဆင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္ဂနွေနေ့ဝေသူအားလုံးမင်္ဂလာပါ2023ခုနှစ်ဩဂုတ်လ10ရက်နေ့ညခုနှစ်အတွင်းမှာကိုယ့်ရဲ့ညီမချက်တွေရွေးချက်တွေအောင်မြင်မယ်ရှင်ဆွေဘုန်းအနေသားအနေပုံမြင့်တဲ့အနေသားတခုကိုကုပြောင်းထုတ်တယ်အလုံးချံရွေးချက်နဲ့ဘဝညီမချက်တွေကျွန်တော်တို့ရဲ့မင်းသိင်္ဂါချက်တွေကနေတင်ဆက်ပေးနေတာဝေချင်းလုံးကစီပါတူတဲ့ကာလကြီးဖြစ်တာခင်ဗျာ။ဒီရက်ဒီဟာလာပြည့်နေ့ဖြစ်တဲ့လုံးမြလည်းအစီပြေမယ်။ဘာသာရေးဆရာကုသိုလ်ကောင်းမှုလုပ်လေကိုယ့်အတွက်နာကကောင်းနေပေါ့။ဒီရက်နေ့မှာမတော်တဆထိခိုက်မှုသတိရှိရမယ်။အဓိကအရှိရဖို့ဒီပေါ်စီအနေဖြစ်တတ်တယ်။မနေ့ခုနှစ်နေ့ကွဲနဲ့ကိုယ်နိုင်ကဲသတိထားမယ်။တော့ရည်ဒီမှာပေါ်ပေါက်လာတဲ့ခင်ရည်တွေကိုဆက်တွေ့ဆောင်ချပြီးတော့အလုံးနေတာဘဝနေတာတိုးတက်အောင်မြင်မှုနဲ့တန်လန်းပွင့်မှုတွေကိုကြောမယ်။လေးရည်ဒီမှာယဉ်ကျေးသူများနဲ့စကားများတဲ့အတိုက်ခံကြရတာတိုးတက်မယ်။ခီးကိစ္စအစဉ်ပြေမယ်။ငါးရည်ဒီမှာဝေးကြီးကံလုပ်ငန်းတန်စီပေါက်တန်ထူးထူးခြားခြားတိုးတက်မယ်။ခြောက်ရည်ဒီမှာရှင်ပြန်မှုမှမြောင်မြင်ပြီးတော့အလိုပြည့်စုံမယ်။ခုနှစ်ရည်ဒီမှာတော့အာမခံခြင်းတောင်းယူခြင်းကိုရှောင်ကျဉ်ပေးရလိမ့်မယ်။ဒီတစ်ပတ်အတွင်းမှာတနင်္လာနေ့အင်္ဂါနေ့ဗုဒ္ဓနေ့ဝေးသူတွေမှာထူးထူးခြားခြားကောင်းကောင်းတန်တဲ့တိုးတက်မှုတွေကိုရရှိနိုင်တယ်။တွဲပြလို့ကျိုးရှိနိုင်တဲ့အခါသူတို့ရဲ့ပတ်သက်ပြီးပို့လာတဲ့အကျိုးရှိတယ်။ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီပေးချင်တာကတော့တနင်္လာနေ့တောင်းချာနေဝေးသူများရဲ့စံစားနေပြီးတွဲပြတဲ့အခါပို့လာစေတော်ရှိပြီးရှိတယ်ရှစ်သုံးကိုကလန်းနေကြိုးပြီးတယ်အပြာရင်ရောင်မိကိုရောင်နဲ့ပြောင်းနေတော့ပြီးဘယ်လိုရှိရကိစ္စများလောက်ကဲအောင်မြင်ဖို့ကြာနေကြပါလေဒုတိယဝါဆိုလာပြင်းနေပေါင်းဆက်စားတည်နေမှာဆရာကြီးဆန်းစားနေကိုရဲ့ဒီပြားမှာဖြစ်စေနိစ္စရာဖျားစေဒီမှာဖြစ်စေပန်းလူရဲ့ဒီကိုယ်စောတင်ပြကသူကြကြတောင်းတဲ့ကြည့်ရတာပါဆက်စစ်ပြပါတနင်္လာနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဩဂုတ်လ10ရက်နေ့ညခုနှစ်ရက်နေ့တော်တွင်မှာစိတ်ပင်ပန်းလူပင်ပန်းဖြစ်မယ်မာနာနဲ့လက်တွေကွာဟမယ်မူလစီစဉ်ထားတာကိုလက်တွေကောင်တဲ့ပေါ်ရင်ပဒံခက်ခဲမယ်အတိုက်ခံနေကြတဲ့ကဖြတ်သန်းပြီးမှလူရှိရာပြည့်စုံမယ်စီမံကိန်းချပြီးလှုပ်တာတဲ့ပေါ်ပေါက်လာတဲ့ခွင့်ရေးကိုစနစ်တကျအသုံးချကင်တွယ်နိုင်ရင်တော့ထူးခြားတဲ့အောင်မြင်မှုတွေကိုရမှာပေါ့ဝေကုန်ကြေးကြများတတ်တယ်ဆရာကြီးစံပြည့်စစ်ပစ္စည်းတွေအပြည့်စီများမယ်ပြောရရင်ဒီမှာတော့ထူးထူးခြားခြားစောင့်ပွင့်နေမယ်တရက်နေ့ကတော့ရန်တိုက်ခံနေတဲ့ရှင်ပြီးလောရတဲ့နေ့ဖြစ်တယ်နှစ်ရက်နေ့မှာထူးခြားတဲ့ကံပွင့်မယ်ဒနသိတိနက္ခစမ်းရှင်တဲ့နေ့ဖြစ်တော့လက်ပွင့်မယ်ဒါပေမဲ့မတော်တဆနေသတိထားရမယ်အဓိကရှေ့ရကုန်တည်သွားစရာနေဖြစ်တတ်တယ်။၃ရက်နေမှာရပိုင်ခွင့်နေပြန်လဲတောင်းဆိုရရှိနိုင်တယ်။၄ရက်နေမှာလုံးသမျှရွေသမျှထူးတယ်အောင်မြင်သွားမယ်။ဆရာကြီးဆန်း၅ရက်နေမှာကိုယ်ကိစ္စတဲ့သူတစ်ပါးကိစ္စတွေဥဆောင်လောက်ကင်ပေးနေရနိုင်မယ်။၆ရက်နေမှာရင်းနှီးသူများနဲ့စကားများတတ်တယ်။၇ရက်နေကတော့အလုံးစုံကောင်းခြင်းနဲ့လိုရာပြည့်စုံခြင်းတွေကိုစနေတကြကြုံတွေ့နိုင်တဲ့နေထရှိပါတယ်။ကြာသာပတိနေတောက်ကြနေစနေနေ့မွေးသူတွေတပတ်အတွင်းကြိုးပေးလိမ့်မယ်ကိုယ့်ကိုကောင်းကျိုးပေးမယ်။အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်စိတ်အောင်ရှင်ဖြစ်မယ်။သုံးချောက်ကိုကလန်းနေကြိုးပေးတယ်။အနီရောင်ချက်သွေးရောင်ပန်းရောင်တို့ကိုသုံးပြီးအလို့ရှိရာကိစ္စဆောင်ရွက်တာ။ကုတင်ဆက်ပေးတာကတော့ဩဂုတ်လ10ရက်နေ့ဒုတိယဝါဆိုလပြည့်နေ့ဖြစ်ပါပဲ။အိမ်ဖျားမှာဖြစ်စေနီးရဖျားဇေတီဒီမှာဖြစ်စေသွားရောက်ပြီးတော့
Panka Chinga Sakudo Kamu Puba, Tujare Gaunene, Yalabame, Jesu de Mari. Ingani Mudu Alo, Migalaba. နောက်နောက်ဆက်သောဩဂတ်လ၁ရက်နေ့နေ့ခုနှစ်နှစ်တော်တွင်မှာဆရာဦးဒီကျပြောင်းပြီးလောက်တာတွေဆိုသူတို့ကြကြကြိုးပေးမယ်အခက်အခဲတွေပြေလည်အောင်ဖြေရှင်းနိုင်နေမယ်အရာဝင်းနဲ့ဆက်တဲ့လို့တွေကြိုးပေးမယ်နိုင်ငံသားနဲ့ပတ်သက်တဲ့ကံပွင့်မယ်လူမျိုးဝဲအကျိုးပေးခြင်းကံပွင့်မယ်အတိုက်ခံအားလုံးကိုကျော်လွှားပြီးမြန်မာနဲ့ဘဝချင်းတွေတကူကိုကူပြောင်းတိုးတက်နိုင်နေ အလိုရှိရာကြံနေစေကူတွေကိုဒီချိန်လက်တွေ့ကောင်းတဲ့ဘဝကိုအခါကောင်းကြရောက်ဗီဒီမီတရက်နေ့မှာပြောင်းလဲမှုနဲ့တိုးတက်မှုတွေစတင်ဖြစ်တည်နေတယ်။တရက်နေ့မှာငွေကြေးကံကောင်းခြင်းလက်ဝင်ခြင်းရှိမယ်။ဒါပေမဲ့အရှိရကုန်ဒီသွားစရာနေဖြစ်တတ်တာကိုသူပြုကူဆိုက်ရမယ်။မနေ့9နိုင်ခွဲနဲ့9နိုင်တွင်သတိထားရမယ်။3ရက်နေ့မှာအရာရာစင်ပြေသောအနေထားနဲ့တိုးတက်တဲ့ကံပေါ်တယ်။ငွေကြေးကံလက်လာပါကော
ngaya ni ma jabai gue ni piaya me longan nemio dabiya ne te longan aomye me chaoye ni ya ya simpye jing gangang jing lupye zong jing go me konye ni ma simpye mu aomye jing bwa sim miyama do te cheno go ya shi le me jaga bade ni boutu ni sene ni muidu ni gangjo bie ne dabada dwe dening nwe dening la muidu miya jau se nao she pye me nikon gogana ni jo bie ne A few a same ego yaw no go, don't be a Lucia Kesamia, Sawyaba. Labyene Julia was all Labyene August La, dear Nima. Good old Gamu, attention, pure labor. Tujade, a Josette, Yalaba name, Jesus Dema. Botune with Alo, Migalaba. Natana said, Logune August La, dear Niani. Conny any daughter, ma. A low ຈັນຢູ່ແຈນແນ່ບົວໂຕແຕຫມູ່ດີທູທູຈາຈາຍາຊີຈູ້ໄປແດກັນແນ່ຊີມັນເຈດຕິດດີກໍສောင်းແຍດດຽວໂຕປောက်ອອງຍັນໃນແນ່ກັນຊີເມກ້ອງສວຍກ້ອງທောက်ກູຍາມແມ່ສຸປ້ອງລົງງານຈູ້ໄປແມ່ມິດຕາຍີກັນກ້ອງແມ່ມີຖ້າຊຸແນ່ປະຕິດດີກ້ອງຕິດດີຈົ່ງແມ່ບໍວ່າອະສິນໂຕແຕແມ່ອະລົກອະສິນໂຕແຕແມ່ຊິນປຽນຫມູ່ມັນມຍອອງຍັນແມ່ປັນຍາລົງງານປູ້ຕ່ວຍໂຕແຕຈင်း
ကိုကိစ္စမဟုတ်ပဲလို့ဖို့ကိစ္စပေါ်ရေးကြုံမယ်အရှိရကိုဒီသွားစရာနည်းရှိတဲ့တဲ့အဓိကမနေ့ခုနှစ်နိုင်ခွဲနဲ့ကိုးနိုင်တွင်သွားလာတတိရှိရမယ်သုံးရက်နေ့မှာအပြိုင်ဆိုင်အားလုံးအောင်မြင်မှုနဲ့တိုးတက်မှုရှိမယ်ရပိုင်ခွင့်နဲ့လက်ဝဲပြန်ရမယ်လေးရက်နေ့မှာရှင်ပြိုင်မှုမများအောင်မြင်ခြင်းဘဝတိုးတက်ခြင်းကိုကြုံမယ်ငါးရက်နေ့မှာအရဝင်းနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ
င်ချင်းလူရပြည့်စုံခြင်းကိုကြုံမယ်။ခုနှစ်နှစ်မှာမာနာနဲ့လက်တွေ့ကွာမယ်။လူယုံထားလို့မရဘူး။တပတ်တာအတွင်းကြာသာပတိနေဗုဒ္ဓနေအင်္ဂါနေမွေးသူတွေကောင်းကျိုးပေးတယ်။တနင်္လာနေ့သောကြာနေမွေးသူများဒုက္ခပေးတတ်တယ်။369ခဏနေအကျိုးပေးတယ်။အနီရောင်ပန်းရောင်နိုးနေရောင်တို့ကိုသုံးပြီးလူရှိရာကိစ္စဆောင်ရွက်ပါ။ဩဂုတ်လ10ရက်နေ့ဒုတိယဝါဆိုလပြည့်နေ့မှာဖျားပန်းကတ်လူပါကုသိုလ်ကောင်းမှုပြုပါထူးခြားတဲ့အနာဂတ်ကိုရနိုင်ပါလေယေရှုတင်ပါလေဇာသပတိနေ့မွေးသူအားလုံးမင်္ဂလာပါ2023ခုနှစ်ဩဂုတ်လ10ရက်နေ့နေ့9ရက်နေ့အတွင်းမှာဘဝကံခွင့်ရသစ်တွေပေါ်မယ်ပြောင်းလဲမှုနဲ့တိုးတက်မှုသစ်တွေရှိမယ်ဥတီလိုက်တိုင်းနေရာတိုင်းအခက်အခဲရှိမယ်မဖြစ်မနေလုံးမှုကြောင့်ဆုံးပိုင်းမှာအောင်မြင်မယ်ကိုယ့်ရဲ့ရည်မှန်းချက်တွေကိုလက်တွေ့ကောင်းထဲပေါ်တဲ့အခါမှာအခက်အခဲမြင်းများရှိစေအလုံးစုံကိုအောင်မြင်စွာချုပ်ဖြတ်နိုင်မယ်ဒီအချိန်မှာဆက်လိုက်တဲ့ကိစ္စမှန်သမျှအနာဂတ်ထူးထူးခြားခြားကောင်းတဲ့ကံပွင့်မယ်တရက်နေ့ဟာအရာရာဆင်ပြေတဲ့နေ့ဖြစ်တယ်လာပြည့်နေ့ဒုတိယဝါဆိုလာပြည့်နေ့ကုသိုလ်ကောင်းမှုလုပ်ပါထူးထူးခြားခြားကောင်းခြင်းကံတွေရှိမယ်နေရနေဟာမတော်တဆနေသတိထားမယ်နေဖြစ်တယ်။ရံတိုက်ခံနေနဲ့လဲတွေ့တတ်တယ်။အရှိရကုန်တည်သွားစရာနေဖြစ်တတ်တယ်။မနေ့9နိုင်ခွဲနဲ့9နိုင်အတွင်းအသွာလာကျူးဆက်။
ตัวยันนี่ลงทะเบียนจะสิทธิ์มีอาวุธยิงจนโดดเด่นเช่นกุญแจไหมเลี้ยนนี่มาเวจีลาดาบังกังกังเช่นกุญแจไหมมาเลี้ยนนี่ยันได้คะแนนเสียงไปแล้วไหมคนเลี้ยนนี่มาสิบเป็นบาลูเป็นบาลพี่เป็นบาลเสียงไปไหมเสียงนี่ยันยังกังเช่นโดดเด่นเช่นเนี่ยการจะมาปอดท้อเนี่ยตอนนี้ลานี่เองานี่บูทูเนี่ยมวยดูเนี่ยกังจูเป้เนี่ยตอนนี้ก็หนุ่ยเนี่ยเสน่ห์เนี่ยมวยดูมีอาจารย์ ใส่หน้าเสร็จดีๆสิได้เด็ดเด็กอาโกกันจะไปเด็ดว่ายังพยายามมีก็ยังต้องต้องไปรอรู้สิอยากกินซาซองยังปะในยันนี่อันนี้เนี่ยจะน่าดีดีเนี่ยก็สั่งเสร็จเนี่ยเพื่อเด็ดไอ้เนี่ยมาตอนไล่ตรงนี้จะโดนกูทับไปกูช่วยเอาเสกกูกันนอกทับไปกูวิ่งเอาเสกกูกันไปรอไปใส่เด็ดเด็ดสาวมาทุกที่จะเจ้าเก่าเนี่ยสิได้ไหม เจ้าจะเนี่ยไม่ดูอารมณ์ไม่กล้ามาณท้องเนี่ยเสร็จตัวกูเนี่ยออกสลัดเดียร์เนี่ยเด็กคนเนี่ยเด็กตัวเดิมมาอ่ะพี่ยังสั่งลุงเอาไปไหมลุงทำยังลุ้นติดเชื้อเพิ่มยังไงอยู่ไม่ยังจะจ้างเจ้ากูอยากเสียเอาส่วนไหนเนี่ยเวก็มีอะไรเดียร์ยังเรื่องเวรีกูยังเล่นต้องส่วนอะไรมีเจ้าไหม จีเกตุเรียจะมาเยี่ยมเนี่ยสิเป็นแบบนี้อ่ะพี่ยังใช้อัตราปัญญาด้วยเอาเมียมุ่งเนี่ยเพราะว่ายี่เวจะตุยตัวเต็มกูอยากใช้ไหนเนี่ยเดี๋ยวนี้มาลงสงสารกางยังกันเนี่ยเจ้าหน้าที่พ่อบ้านไหมอันนี้เนี่ยทุเรียวว่าสุดลับยี่เนี่ยมากูต้องกำมือพิบะปั้นตัวดันยิ่งพิบะเนี่ยนี่มายามยามเอง เปลี่ยนใจคันนี้เนี่ยเทใจด้วยไหมเสียกูดีตัวเสียเนี่ยพี่แท้ๆมันเนี่ยคนในเว้ยมากูในด้วยตัวละกี่สายอ่ะไหมตัวยันนี่มาขี้ตัวยี่จูสิเลยลูกเดียวเสียเปลี่ยนไหมเลี้ยนนี่มาลูกเมียเว้ยจูเป็นเจเนี่ยบอกว่าตัวเด็กเช่นกันเนี่ยบอกว่าพี่ยายาเสียเปลี่ยนไหมอายันนี่มาเว้ยเจี๊ยกันละละบางกันทุกคำเช้ายันนี่มา ยังน้องเสียงในเทใจด้วยแต่คนนี้นี่มาบอกว่าอะไรคุณยี่ดีกว่าเลือดด้วยต้องชาบีเอาเมียมูดตัวเต็มเลยกูผ่านนี่ไหนเนี่ยตอนนี้ล่ะนี่เต้าจ่าเนี่ยเสน่ห์เนี่ยมวยตัวเด็กกางจูเป้เลยตอนนี้ก็หนุ่ยเนี่ยบูทูเนี่ยมวยตัวมีอาเจ้าใส่น้องเสียงพี่จะไปเลยเจลีกูกันนั่นนี่จูเป้ไปเลยอันนี้ยังพยายามมีกูยังดูกูเว้นเส้นต้องใช้พี่ดอกรู้สิอยากกินซาดีกูสามยี่ป่ะ ที่กันแล้วด้วยในยันนี่ออกัสกัดตอนนั้นที่เนี่ยการสั่งเสียเนี่ยพี่เด้อไอ้นี่มาตัวนั้นสิด้วยเนี่ยตัวกันพวกผู้เด็กก็ดูได้เลยปะทุกอย่างเนี่ยการเก่าเนี่ยยากละบ้างไหมเชื่อสุดเจ็บไหมเสน่ห์เนี่ยไม่ดูอารมณ์ไม่กล้าบ้างณตอนนั้นเสร็จต้องออกัสกัดเดียร์เนี่ยนี่คนยันนี่ตัวด้วยมาไม่กังสุดกังทักกูยามะเพราะว่ากันจะลำพูดไหม ชิมันเจ้าเมียเมย์เขาแค่จะรอหน่อยเมย์สู้บอลลูกันจูบเมย์เสียงเปียโนเอาเมย์เมย์มีท่าสู้เนี่ยประเทศเขาแสดงโชว์เมย์อารมณ์ไม่ใช่ตัวเราอยากเป็นใช่ตัวเด็ดเมย์แต่ยันนี่มาอยากเสียงเปียโนเนี่ยตัวเด็ดเช่นโชว์เมย์ในยันนี่มาขี้ตัวยิ่งโจ้ใช่ไหมอายุเนี่ย60จูบเมย์มาตัวรักษาเนี่ยกิ้วใส่ยามเมย์เสียงยากูดีตัวเสียงเนี่ยพี่เด็ดเด็ดยันนี่ตัวไหนเนี่ยเลี้ยงในกว่าจะตัวละกิ้วใส่ตัวยันนี่มาเว้ยจีกันกางเงินรับ
ခွင့်ရတဲ့ကိုလက်တွေ့ဆုံးချ၍ဘဝတိုးတက်မှုကိုရမယ်။၆ရက်နေ့မှာရပိုင်ခွင့်နဲ့လက်ဝဲပြန်ရခြင်းအတိုက်ခံအလုံးကိုကျော်လွှားရတိုးတက်ခြင်းကြောင့်ပဲ။၇ရက်နေ့မှာရှင်ပြန်မှုမှာသမယအောင်မြင်ပြီးဘဝအဆင့်မြင့်မားတိုးတက်မှုကိုကြောင့်ပဲ။တပတ်တာအတွင်းတနင်္လာနေ့သောကြာနေ့ငါးနေ့မွေးသူတွေကောင်းကျိုးပေးမယ်။ဇာတာပတိနေ့စနေနေ့မွေးသူတွေဒုက္ခပေးတတ်တယ်။၆ခုကိုကနန်းနေကြိုးပေးတယ်အပြာရောင်နီရောင်ချက်သွေးရောင်တို့ကိုသုံးပြီးလို့ရှိရကိစ္စဆောင်ရွက်ပါဒုတိယဝါဆိုလပြင်းနေတရက်နေဩဂတ်စ်အဲ့နေမှာပန်းလူချင်းစီမီလူချင်းများပြုတ်၍လူရဆန္ဒပြုတ်ပါဆန္ဒပြေပါတယ်ခြေစွတ်တယ်ပါဘုရားဘုရားမြေတေကချန်နေကနေကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်အားဆိုရင်ဒီဟောင်းမြတ်ကိုပူဇော်ပြီးပြဆက်မှုတွေရှိနေတယ်။ညဒါကြောင့်ကျွန်တော်တို့ရဲ့ channel ကိုညပါ။ဟောင်းမြတ်ဟောင်းမြတ်အမြဲတမ်းဆက်နေတယ်လို့လည်းမိသားစုအားလုံးကိုတော်တော်လေးမြင်အောင်ရှင်းပြပါ
ยูโรมูจาบาโกโลดาดูดาดูดาดู อาลงจารเมียอเมียอเมียอเมียยูโรมูจาบาโกโลดาดูดาดูดาดูอาลงจารเมียอเมียอเมียอเมียยูโรมูจาบาโกโลดาดูดาดูดาดูอเมียจารีเทอาลงกุเซนะบาจัมมันจารีฉันนาจารีเพจาบาดีโรอเนกะติงบีกะติง